ဒီလိုမှာဥစားစီချောင်းမှာချောလာလေးများဆိုရယ် page မှာအဲသူ့ကိုစတွေ့ရအဲ့ချိန်မှာသူ့ကိုစာရေးတော့ကြာဒီဘလူးကြီးကဘာလဲပေါ့နော်ငါနဲ့လည်းတက်နေရတယ်ကွာကြီးပေါ့နော်ဘာဆိုင်လို့လဲပေါ့အဲ့လိုပဲတွေ့ရရောငါစာပြီးစူးစမ်းပြတာပေါ့အဲ့ချိန်မှာ Facebook မှာစတွေ့ရဆိုဗျာသူ့ကိုစားလို့ရတာဘာလို့လဲဆိုသူ့နာမည်ကိုရှာရှာပြီးတော့ search ရနေပြီးတော့သွား search box ရနေသွားရိုက်ပြီးတော့သူ့ကိုသွားအဲ့ပြီးတော့အမှနေ့ရက်သုံးရက်လောက်စောင့်ကြည့်အဲခဏနေတော့သူကပြန်လက်ခံအဲ့ပြီးတော့စကားလေး high သွားပြောပေါ့အဲအဲ့လိုမျိုးပေါ့ဆက်ပြီးတော့သူပြောရတော့တည်ရဲ့ရှင်ဘာလို့ညီမငငယ်လေးတို့က9တန်းလောက်တုံး8တန်းလောက်တုံးနေရသူစိုင်းတို့ကိုဂျွန်တို့အဲ့လိုမျိုးတည်နေရဆိုတော့လေဟုတ်တည်ပါတယ်နောက်အဲ့လိုလူချင်းတွေ့သွားပြီးတော့သူနဲ့တူစကားပြောပြတာအဲ့လိုသွားလာလာလေးလုပ်ဖြစ်တဲ့အခါကျတော့သူကအဲ့လိုအပြင်ဘန်းနဲ့မတူဘဲနဲ့လေအားကိုအေးစီစီရှိရဲ့တော့ညီမပေါ်မှာဒါနားလဲခွင့်လို့ပြင်နိုင်လို့ဆိုတော့တိလာတော့လေတော့စိတ်ကအဲ့ဒါမှတော်တော်နှိမ့်ဆက်သွားတာပါဘလောက်ကြံပေါ်ထားလဲဆိုကျွန်တော်ဘာမှမိမတခါမယူဘူးဒါကျွန်တော်ဒီမိမတစ်ယောက်ကိုကျွန်တော်စောစောမြဲမြဲယူရမယ်လို့သုံးပြလိုက်တာသူ့ကိုတံပိုးထားဆုံးမလို့ဟုတ်စိတ်မရှိတော့အများနဲ့စိတ်မရှိတဲ့တယ်ပြီးတော့သူကအရင် serious တမကျွန်တော်ကတော့ပုတ်ပုတ်အရင်နေရဲ့လို့တခါကြောက်လို့ရှိရင်ထားပြီးတော့ဝုန်းတိုင်းဝုန်းတိုင်းဆိုအာကျွန်တော်ကပုတ်ပုတ်လေးပြောလိုက်တယ်သူကတော့အဲ့ဒါကို serious ကြီးထားပြီးအရင်ခံလာခံစားပြီးလို့ရှိရင်ဒါပေမဲ့သူကခံစားရင်ပေါ့ခဏလေးခံစားကျွန်တော်နဲ့ပတ်သက်လာလို့ရှိရင်သူပြန်ပြောင်းပြေးသွားအဲ့ချိန်နဲ့ချင်းမောင်းအဲသူကဟိုညီမကိုအရင်ချစ်တယ်လို့ညီမကယုံပြီးတော့ညီမလည်းသူ့ကိုတအားချစ်တယ်ပေါ့နော်ဟိုညီမမြောက်မှာတခြားကွာခြားချက်တဲ့အရာကြီးအများကြီးပဲဒါပေမဲ့အဲ့လိုတယောက်နဲ့တယောက်နဲ့ဟိုတအားချစ်တယ်ပြီးတော့ဟိုတယောက်ပေါ်ကြောက်တအားခွင့်လွန်နိုင်တယ်အဲ့ဒီအချက်တစ်ခုကပဲညီမတို့ဒီအချိန်တို့တော်တော်လေးနဲ့ပဲလက်ထပ်ဖို့ကြီးဖြစ်သွားတာပါပေါ့တကြံရင်းတော့ငါသူနဲ့ညီမနဲ့ဟိုစပြီးတော့နည်းနည်းပေါ့နော်ဟိုအစ်စ်ကလေးဖြစ်တာပေါ့အဲ့ဒီအချိန်တော့ငါလို့ဘာမှလည်းမပြောဘဲနဲ့မနဲ့မိုးလင်းရနေညနေတီကားနဲ့ပဲတမျိုးရန်ကုန်တမျိုးလုံးပတ်ပြီးတော့ကြီးခဲ့ကြဘူးလေအဲဘာသာကမှလည်းတော့လည်းမပြောဘဲနဲ့ဒီတမျိုးလုံးစားသလီးပေးပြီးတမျိုးလုံးကကားလေးလိုက်ကြည့်ပြီးအဲ့လိုယူနေခဲ့ရတယ်အမှတ်ရဖြစ်တယ်အဲစိတ်ကောက်တာချော့တာကြောင့်ကျွန်တော်စိတ်ကောက်တာကိုတိတ်မချော့တော့ဘူးညအဲစိတ်ကောက်တာမချော့တော့ဘူးဒါပေမဲ့အဲ့ပေါ့သူကစိတ်ကောက်လို့ထိုးစီခြင်းနဲ့ရှင်ကြရင်တော့အဲကျွန်တော်တောင်းဝင်ပါတယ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 ်အဲ့လောက်နဲ့ဗီနာနဲ့ကက်ပြီးတော့တဲ့မှာမတိရိုးစားဘူးမျက်နှာငယ်လေးနေပေါ့မျက်နှာသေးလေးနေပေါ့ကိုမားပါတယ်ဆိုသူတို့ပေါ့အကုန်လုံးကညောင်းကိုပြောရင် you have made a very bad choice အရင်စားကြရတယ်ကောလေးသူ့ကိုဆိုရင် congratulations ဆိုပြောရင်ညီမကိုဆိုရင်ကျွန်တော် best of luck လို့ပြောရင်အရင်ဆိုရဲလို့မလိုက်တယ်ပဲပြောသူစကြတော့ပေါ့နော်ဟုတ်ဟိုကိုဆိုင်လို့တော့မငင်ငယ်လို့တော့အမကိုအမမချင်းချင်းတို့အကုန်လုံးကပတ်သက်သမျှအကုန်လုံးကကိုရောက်လာအချိန်မှာသူကညီမလေးတယောက်လိုပဲအရင်နွေးနွေးထွေးထွေးနဲ့ဆက်ဆံပေးရပြီးတော့အကုန်လုံးဆက်ဆက်ဟေးရလေးခေါင်းစားခြေစုံသူတို့အရင်ကူညီပေးအဲ့အတွက်လည်းအကိုရမတွေကအရင်ကျေးဇူးတင်ပါတယ်